ဖျားသခင်ဤနေ့စဉ်နှုတ်ကပတ်တော်များတင်သည်ဖျားသခင်၌ယုံကြည်သူတဦးနှင့်ဆိုင်သည့်လမ်းကြောင်းဤအလွန်သေးငယ်သည့်အစိတ်ပိုင်းတစ်ခုကိုသာရှောက်လန်းပြီးဖြစ်ခါလမ်းမှန်ပေါ်သို့မူဝင်ရောက်ရသေးသောကြောင့်ဖျားသခင်ဤဆန်နှုံးမိဖို့တင်အလန်းဝင်းနေသေး၏။တခုတင်ဤဝိညာဉ်အသက်တာသည်ဖျားသခင်ဤတောင်းဆိုချက်များကိုဖြည့်ဆည်းပေးရန်မလုံလောက်ပေ။တင်တို့၏အရေးချင်းနှင့်ဖောက်ပြန်ပျက်စီးသောတင်တို့၏တဘာဝကြောင့်တင်တို့သည်ဖျားသခင်ဤအမှုကိုအမြဲဂရုမစိုက်ပေ။၎င်းကိုအလေးအနက်သဘောမထားကြပေ။ဤသည်မှာတင်တို့ဤစိုးရိမ်ပွဲအကောင်းဆုံးသောအားနည်းချက်ဖြစ်သည်။တန်ရှင်းသောဝိညာဉ်တော်ရှောက်လန်းသည့်လမ်းကြောင်းကိုတေချာအောင်လေ့လာစီစဉ်နိုင်သူညီသူမျှမရှိသည်ကတေချာပေ၏။သင်တို့အများစုကထိုအရာကိုနားမလည်ကြသကဲ့သို့ရှင်းရှင်းလင်းလင်းမမြင်နိုင်ကြ။ထို့အပြင်သင်တို့အများစုသည်ဤကိစ္စကိုအလေးအနက်ထားဖို့မပြောနှင်းအာယုံမင်မဆိုင်ကြခြင်း။သင်တို့သည်တန်ရှင်းသောဝိညာဉ်တော်၏အလုပ်ကိုလျှင်လျူရှုခြင်းဖြင့်အသက်ရှင်ရင်းဤသို့ဆက်သွားပါကဖျားသခင်၌ယုံကြည်သူတဦးအနေဖြင့်တင်လျှောက်လန်းသောလမ်းကြောင်းသည်အချီးနှီးဖြစ်လိမ့်မည်ဤသည်မှာတင်သည်ဖျားသခင်၏အလိုတော်ကိုဖြည့်ဆည်းရန်ကြိုးပမ်းဖို့တင်၏အစွမ်းရှိသမျှဖြင့်အရာရာကိုမလုံဆောင်သောကြောင့်ဖြစ်ပြီးဖျားသခင်နှင့်ကောင်းမွန်စွာပူးပေါင်းဆောင်ရွက်ခြင်းမရှိသောကြောင့်ဖြစ်၏ယင်းမှာဖျားသခင်သည်တင်အပေါ်အလုံးမလုံသေးခြင်းသို့မဟုတ်ဝိညာဉ်တော်ကတင့်ကိုမတိုးထိသေးခြင်းမဟုတ်ပေ။တင်သည်အမှုမဲ့အမှတ်မဲ့ဖြစ်လွန်သည်ဖြင့်တန်ရှင်းသောဝိညာဉ်တော်၏အလုံးကိုအလေးအနက်မထားခြင်းဖြစ်သည်။တင့်အနေဖြင့်ဤအခြေအနေကိုချက်ချင်းပြောင်းပြန်လှန်ပြေးရမည်ဖြစ်ပြီးတန်ရှင်းသောဝိညာဉ်တော်ကလူတို့ကိုဥဆောင်သည့်လမ်းကြောင်းကိုရှောက်လန်းရမည်။ဤသည်မှာယနေ့အတွက်အဓိကအကြောင်းအရာဖြစ်သည်တန်ရှင်းသောဝိညာဉ်တော်ဥဆောင်သည့်လမ်းကြောင်းမှာစိတ်ဝိညာဉ်၌ဉာဏ်အလင်းရခြင်းဖျားနှုတ်ကပတ်တော်နှင့်ဆိုင်သောအသိပညာရှိခြင်းရှေးကလမ်းကြောင်းနှင့်ပတ်သက်၍ရှင်းလင်းပြတ်သားမှုရရှိခြင်းတမန်တော်တဲ့သို့တလန်းခြင်းဝင်ရောက်နိုင်ခြင်းနှင့်ဖျားသခင်ကိုတာ၍တည်ကျွမ်းလာခြင်းကိုရည်ညွှန်း၏လူတို့ကိုတန်ရှင်းသောဝိညာဉ်တော်ဥဆောင်သည့်လမ်းကြောင်းမှာအဓိကအားဖြင့်တွေ့ဖယ်ခြင်းများနှင့်အယူအဆလွဲမှားမှုများကင်းလျက်ဖျားသခင်ဤနှုတ်ကပတ်တော်ကိုတာ၍ရှင်းလင်းသောသိနာလေခြင်းစီသို့သွားသည့်လမ်းကြောင်းတစ်ခုဖြစ်ပြီးထိုလမ်းကြောင်းကိုရှောက်လန်းသူတို့သည်ရှေ့ဆက်၍ဖြောင်းဖြောင်းရှောက်လန်းကြ၏ဤရာကိုရရှိဖို့ရန်အလိုငါသင်တို့သည်ဖျားသခင်နှင့်စိတ်တဘောညီညွတ်လျက်လှုပ်ဆောင်ဖို့လက်တွေ့လှုပ်ဆောင်ရမည်မှန်ကန်သောလမ်းကြောင်းရှာတွေ့ဖို့နှင့်တန်ရှင်းသောဝိညာဉ်တော်ဥဆောင်သည့်လမ်းကြောင်းကိုရှောက်လန်းရန်လိုအပ်လိမ့်မည်။ဤသည်မှာလူသားဘက်မှပူပေါင်းလှုပ်ဆောင်ခြင်းပါဝင်လေသည်။ဆိုလိုသည်မှာတင့်အပေါ်ဖျားသခင်၏တမတ်ချက်များကိုတင့်ဖြည့်စည်းရန်လှုပ်ဆောင်ရမည်အရာနှင့်ဖျားသခင်၌ယုံကြည်မှု၏လမ်းကြောင်းမှန်ပေါ်သို့ဝင်ရောက်ရန်တင့်ပြုမှုရမည်ပုံဖြစ်သည်။တန်ရှင်းသောဝိညာဉ်တော်ဥဆောင်သည့်လမ်းကြောင်းပေါ်ခြေလန်းခြင်းသည်ခက်ခဲရှုပ်ထွေးသည့်ပုံပေါ်ကောင်းပေါ်နိုင်တော်လဲလက်တွေ့လှုပ်ဆောင်ခြင်းလမ်းကြောင်းကတင့်အဖို့ရှင်းလင်းသွားချိန်တွင်ထိုလမ်းကြောင်းကများစွာတာ၍ရိုးရှင်းသည်ကိုတင်တွေ့ရလိမ့်မည်အမှန်မှာလူတို့သည်၎င်းတို့အပေါ်ဖျားသခင်တောင်းဆိုသည့်အရာများအလုံးကိုစွမ်းဆောင်နိုင်ကြ၏ရှင်းမှာသူသည်ဝတ်ကိုပြန်တန်းရန်တင်ပေးဖို့စူးစမ်းနေခြင်းမဟုတ်ပေ။အခြေအနေအလုံးတွင်ဖျားသခင်သည်လူတို့၏ပြဿနာများကိုဖြေရှင်းဖို့နှင့်၎င်းတို့၏စိုးရိမ်ပူပန်မှုများကိုကြည်အေးစေရန်စူးစမ်းလေသည်။ဤရာကိုသင်တို့အလုံးနားလည်ရမည်။ဖျားသခင်ကိုနားလည်မှုမလွဲနှင့်လူတို့သည်တန်ရှင်းသောဝိညာဉ်တော်ရှောက်လန်းသည့်လမ်းကြောင်းတစ်လျှောက်ဖျားသခင်၏နှုတ်ကပတ်တော်အတိုင်းလမ်းပြခံရကြ၏။တခင်ကဆိုခဲ့သည့်အတိုင်းသင်တို့သည်ဖျားသခင်အားသင်တို့၏စိတ်နှလုံးကိုပေးအပ်ရမည်ဤသည်မှာတန်ရှင်းသောဝိညာဉ်တော်ဥဆောင်သည့်လမ်းကြောင်းကိုရှောက်လန်းခြင်းအတွက်မရှိမဖြစ်ရှိထားရမည်လိုအပ်ချက်တစ်ခုဖြစ်၏လမ်းမှန်ပေါ်ဝင်ရောက်ဖို့အလို့ငါ
ဤအရာကိုသင်တို့လုံဆောင်ရမည်လူတဦးသည်ဖျားသခင်ထံမိမိစိတ်နှလုံးကိုပေးအပ်ခြင်းအလို့အားမြည်တို့တတိရှိရှိလုံဆောင်သည်သင်တို့၏နေ့စဉ်အသက်တာများတွင်ဖျားသခင်၏အမှုကိုသင်တို့တွေ့ကြုံခံစားရပြီးသူထံဆုတောင်းသည့်အခါသင်တို့သည်တတိမမှုပဲလုံဆောင်ကြ၏သင်တို့သည်အလုံးလုံးစဉ်ဖျားသခင်ထံဆုတောင်းကြသည်ဤအရာကိုဖျားသခင်ထံသင်၏စိတ်နှလုံးပေးအပ်ခြင်းဟုခေါ်ဆိုနိုင်သလောသင်တို့သည်အိမ်မှုကိစ္စများသို့မဟုတ်ဇာတိပဂတိအရေးကိစ္စများအကြောင်းကိုစဉ်းစားနေကြ၏သင်တို့သည်အစဉ်အမြဲစိတ်နှခွဖြစ်နေကြသည်ဤအရာကိုဖျားသခင်မျက်မှောက်၌သင်၏စိတ်နှလုံးကိုငြိမ်သက်စေခြင်းဟုယူဆ၍ရနိုင်သလောဤဒီမှာသင်၏စိတ်နှလုံးကအပြင်ပန်းအရေးကိစ္စများအပေါ်အမြဲအဆွဲအလန်းကြီးခြင်းကြောင့်ဖြစ်ပြီးဖျားသခင်ရှေမောက်တို့ပြန်မလာနိုင်သောကြောင့်ဖြစ်သည်အကယ်၍သင်သည်ဖျားသခင်၏ရှေမောက်တွင်အမှန်တကယ်ငြိမ်သက်စေမည်ဆိုပါကတတိရှိလျက်ပူပေါင်းလှူဆောင်ခြင်းအလုပ်ကိုသင်လှူဆောင်ရမည်ဆိုလိုသည်မှာသင်တို့အရောက်တိုင်းသည်လူများအဖြစ်အပျက်များနှင့်အမှုအရာများကိုဘေးဖယ်ထားသည့်အချိန်သင်၏ကိုယ်ခွင်ဆက်ကပ်ခြင်းများအတွက်အချိန်တစ်ခုရှိရမည်သင်၏စိတ်နှလုံးကိုဖျားသခင်၏ရှေ့မှောက်တွင်အေးငြိမ့်စေပြီးမိမိကိုယ်ကိုတည်ငြိမ်စေရမည်အရောက်တိုင်းသည်ဖျားနှုတ်ကပတ်တော်နှင့်ဆိုင်သော၎င်းတို့၏အသိပညာနှင့်၎င်းတို့၏စိတ်ဝိညာဉ်တို့ထိခံရပုံတို့သည်နတ်နည်းသည်ဖြစ်စေအပေါ်ရမျှဖြစ်စေ၎င်းတို့ကိုရိမ့်မှတ်ထားလျက်တဦးချင်းစီ၏ကိုယ်ခွေစည်းကမ်းမှုဆိုင်ရာမှတ်စုများထားရမည်အရောက်တိုင်း၎င်းတို့၏စိတ်နှလုံးကိုဖျားသခင်၏ရှေ့မှောက်တွင်တတိရှိရှိငြိမ်သက်စေရမည်။သင်သည်စစ်မှန်သောဝိညာဉ်ရေးရာအတ္တအဖို့တစ်နေ့ကိုတစ်နာရီသို့မဟုတ်နှစ်နာရီဆက်ကပ်နိုင်ပါကထိုနေ့သင်၏အတ္တသည်ကျယ်ဝလိမ့်မည်ဖြစ်ပြီးသင်၏စိတ်နှလုံးသည်ရှင်ပြကကြည်လင်ပေလိမ့်မည်။ဤသို့သောဝိညာဉ်ရေးရာအတ္တမျိုးကိုသင်နေစေနေထိုင်ပါကသင်ဤစိတ်နှလုံးသည်ဖျားသခင်ဤပိုင်ဆိုင်သည့်အရာအဖြစ်သို့တာ၍ပြောင်းလဲနိုင်လိမ့်မည်သင်ဤဝိညာဉ်သည်တာ၍အာကောင်းတဲ့အာကောင်းလာလိမ့်မည်သင်ဤအခြေအနေသည်စင်ဆက်မပြတ်တိုးတက်လိမ့်မည်တန်ရှင်းသောဝိညာဉ်တော်ဦးဆောင်သောလမ်းကြောင်းကိုသင်သည်တာ၍ရှောက်လန်းနိုင်စွမ်းရှိလာလိမ့်မည်ဖြစ်ပြီးသင်ပေါ်သို့ကောင်းချီးမင်္ဂလာများကိုဖျားသခင်ကတို့၍အနှင်းလိမ့်မည်ဖြစ်သည်သင်ဤဝိညာဉ်ရေးရာအတ္တတာဤရွယ်ချက်မှာတန်ရှင်းသောဝိညာဉ်တော်ဤမျက်မှောက်ကိုတတိရှိရှိရရှိဖို့ဖြစ်သည်ရင်းမှာစီမင်းများကိုလိုက်နာဖို့သို့မဟုတ်ဘာသာရေးထုံတန်းတလိများကိုလှုပ်ဆောင်ဖို့မဟုတ်ပဲဖျားသခင်နှင့်အမှန်တကယ်အတူပူးပေါင်းလှုပ်ဆောင်ဖို့သင်ဤကိုယ်ခန္ဓာကိုထိမ့်သိမ့်ကြမှတ်ဖို့ဖြစ်သည်ဤဒီမှာလူသားလှုပ်ဆောင်သင့်သည့်အရာဖြစ်၏ထို့ကြောင့်ဤအရာကိုအစွမ်းကုန်အားထုတ်ခါသင်တို့လှုပ်ဆောင်သင့်သည်သင်၏ပူပေါင်းလှုပ်ဆောင်မှုကောင်းလေလေဖြစ်ပြီးအားထုတ်မှုကိုသင်ဆက်ကပ်လေလေသင်၏စိတ်နှလုံးသည်ဖျားထံသို့ပြန်လာနိုင်လေလေဖြစ်ပြီးဖျားသခင်၏ရှေ့မှောက်တွင်သင်၏စိတ်နှလုံးကိုတာ၍ကောင်းမွန်စွာငြိမ်သက်စေနိုင်လေလေဖြစ်သည်တစ်ချိန်ချိန်တွင်ဖျားသခင်သည်သင်စိတ်နှလုံးကိုလုံလုံလျလျရယူလိမ့်မည်သင်စိတ်နှလုံးကိုမြည်သူမျှတိမ်ညွတ်စေနိုင်မည်မဟုတ်သို့မဟုတ်ဆွဲဆောင်နိုင်လိမ့်မည်မဟုတ်ပဲသင်သည်ဖျားသခင်နှင့်လုံးဝသက်ဆိုင်လိမ့်မည်ဤလမ်းကြောင်းကိုသင်လျှောက်လမ်းပါကဖျားသခင်၏နှုတ်ကပတ်တော်သည်မိမိဘာသာသင်ထံတစ်ချိန်လုံးထုတ်ဖော်ပြလိမ့်မည်ဖြစ်ပြီးသင်နားမလည်သောအရာအလုံးနှင့်ပတ်သက်၍သင်ကိုအသိဉာဏ်ပွင့်လင်းစေလိမ့်မည်။ဤအရာအလုံးကိုသင်၏ပူပေါင်းလှုပ်ဆောင်ခြင်းမှတဆင့်ရရှိနိုင်ပေသည်။ထို့ကြောင့်ဖျားသခင်ကငါနှင့်အတူပူပေါင်းလှုပ်ဆောင်တော်သူအလုံးငါသည်ဆုလက်နှဆပေးမည်ဟုအမြဲဆိုရခြင်းဖြစ်သည်။ဤလမ်းကြောင်းကိုသင်ရှင်းရှင်းလင်းလင်းမြင်ရမည်။အကယ်၍သင်သည်လမ်းကြောင်းမှန်ကိုရှောက်လန်းရန်ဆန္ဒရှိပါကဖျားသခင်ကိုစိတ်ကြည်နှက်စေဖို့သင်လုံနိုင်သမျှလှူဆောင်ရမည်
ဝိညာဉ်ရေးရအတ္တတာတစ်ခုရရှိနိုင်ဖို့တင်သည်လုံနိုင်သမျှလှုပ်ဆောင်ရမည်အစတွင်တင်သည်ဤလိုက်စားမှုတွင်ကြီးမားသောရလတ်များမရဘဲရှိကောင်းရှိနိုင်တော်လေတင်သည်မိမိကိုယ်ကိုစုပ်ယုပ်ခွင့်ပြုရမည်မဟုတ်သို့မဟုတ်အပြည့်သဘောဆောင်ခြင်း၌တာယာခွင့်ပြုရမည်မဟုတ်တင်သည်ဆက်လက်၍စူးစမ်းလှုပ်ဆောင်ရမည်ဝိညာဉ်ရေးရအတ္တတာ၌တင်အသက်ရှင်လေလေတင်ဤစိတ်နှလုံးသည်ဤကိစ္စများကိုအမြဲစိတ်ဝင်စားရင်ဤဝင်ထုတ်ကိုအမြဲသိဆောင်လျက်ဖျားနှုတ်ကပတ်တော်များဤနေရာယူခြင်းခံရလေလေဖြစ်သည်ထို့နောက်တွင်တင်ဤအတွင်းကြဆုံးသောအမှန်တရားကိုတင်ဤဝိညာဉ်ရေးရအတ္တမှတစဉ်ဖျားသခင်ထံထုတ်ဖော်ပြလောတင်လောက်ဆောင်ရန်လိုလားနေသောအရာတင်စဉ်းစားနေသည့်အရာသူဤနှုတ်ကပတ်တော်နှင့်ဆိုင်သောတင်ဤသိနာလေမှုနှင့်အမြင်တို့ကိုသူ့အားပြောပြလောညီသည့်အရာကိုမျှနည်းနည်းလေးမျှပင်ချုပ်တီးမထားနှင့်တင်ဤစိတ်နှလုံးအတွင်းရှိစကားများကိုပြောဆိုခြင်းနှင့်ဖျားသခင်ထံတင်ဤစစ်မှန်သောခံစားချက်များကိုထုတ်ဖော်ပြခြင်းအားလက်တွေ့လှူဆောင်လောတင်ဤစိတ်နှလုံးထဲတွင်ရှိပါကပြောတာပြောလောဤသို့တင်ပြောဆိုလေလေဖျားသခင်ဤချစ်ခင်နှစ်လိုဝယ်ကောင်းခြင်းကိုသင်ခံစားရလေလေဖြစ်ပြီးဖျားသခင်သည်သင်၏စိတ်နှလုံးကိုဆွဲဆောင်လေလေဖြစ်လိမ့်မည်ဤအရာဖြစ်သည့်အခါတွင်ဖျားသခင်သည်အခြားမိသူမဆိုထက်သင်အဖို့တာ၍နှစ်လိုဝယ်ဖြစ်သည်ဟုသင်ခံစားရလိမ့်မည်ညီသည့်အရာဖြစ်ပါစေသင်သည်ဖျားသခင်၏ထံပါမှဘယ်သောအခါမှစွန့်ခွာလိမ့်မည်မဟုတ်ဤသို့သောဝိညာဉ်ရေးရအတ္တမျိုးကိုနေ့စဉ်နေ့တိုင်းတင်လက်တွေ့လှောက်ဆောင်ပြီးတင်ဤစိတ်ထဲမှမထုတ်ပေရင်းကိုတင်ဤအတ္တတွင်ကြီးမားသောအရေးပါသည့်ကိစ္စတစ်ခုအဖြစ်သဘောထားပါကဖျားသခင်ဤနှုတ်ကပတ်တော်သည်တင်ဤစိတ်နှလုံးကိုနေရာယူလိမ့်မည်ဤဒီမှာတန်ရှင်းသောဝိညာဉ်တော်ဤတိုးထီမှုခံရခြင်းဟုဆိုလိုသောအရာဖြစ်သည်ရင်းမှာတင်ဤစိတ်နှလုံးကဖျားသခင်ဤပိုင်ဆိုင်ခြင်းကိုအမြဲခံခဲ့ရသည့်အလားတင်ချစ်ခင်နှစ်သက်သည့်အရာကတင်ဤစိတ်နှလုံးထဲတွင်အမြဲရှိသည့်အလားဖြစ်ပေလိမ့်မည်အဘယ်သူမျှထိုအရာကိုတင့်ထံကယူမသွားနိုင်ပေဤအရာဖြစ်သည့်အခါဖျားသခင်သည်တင့်အထဲတွင်အမှန်တကယ်အသက်ရှင်လိမ့်မည်ဖြစ်ပြီးတင့်စိတ်နှလုံးထဲတွင်နေရာတစ်ခုအမှန်တကယ်ရှိလိမ့်မည်ဖြစ်သည်